แล้วเนี่ยใครอย่างอื่นเลยรู้แต่เรามาเท่าบ้านไหนบุ๋มซ่าในเอกาเลยมาพี่เดินไหนบุ๋มซีว่าเลยไปมาพี่เดินไหนบุ๋มส่วนดาหากูเอซีตีเดียวแต่แม่แต่ทู่จุยบีเด็กแค่ใครนั่นเองดูไปตัวจ้าบ้านเราดูที่ดีตัวจ้าเองเลยเอาละยูนิพาวโว้ลงจากยี่ดีมาขอไปเนี่ยเนาะตามมาเอาละยาวบุ๋มเนี่ยไปเนาะตามมากูกูเรียนเนี่ยยาวบุ๋มเนี่ยไปตัวลงจากยี่ป่าวัยเนี่ยยาวบุ๋มลงจากยี่เราบ่เนาะเอลเราลีไปป่าวัดเด่นเนาะยูนิพาวลงจากยี่กันน่าจีดกากันเนี่ยเราเลยมาตัวที่มุ่งยาเนาะผู้ส่วนจะรู้แต่เราการสอนให้ดูอเมริกันก็ดีดูดีทำมาแบบนี้อาจารย์မောင်တော့မှာဆိုလို့ရှိရင်ထွေထွေတဲ့ဘွယ်တွေဖြစ်နေအောင်လုပ်တည်တယ်เนาะမောင်တော့ဒီနောက်ခါကငါးဘက်မှာဆိုလို့ရှိရင်လည်းပဲမတို့ထွေထွေတဲ့ဘွယ်တွေဖြစ်တယ်ဆိုလို့ကျင်တာကတမတော်အနေနဲ့ကထိုးစစ်စင်မဲ့ဟေ့ဆိုလို့ရှိရင်လည်းเนาะကြောက်တော်တို့မှာလုတ်တလို့မျိုးထိရောက်စွာနဲ့လုံဆောင်မှုလိုအပ်တလို့မိမိရဲ့စစ်တီတွေအတွက်လိုအပ်တဲ့တိုက်ဘွယ်တစ်ဘွယ်မှာအဓိကကစိတ်တက်ကအရေးကြီးတယ်မိမိရဲ့စစ်တီတွေစိတ်တက်တက်ကြွားဖို့အတွက်လိုအပ်တဲ့စစ်လက်နဲ့ခရင်နဲ့စားတော့စားနေရိတ်ခါဖြည်းတင်းပေးဖို့လိုအပ်ပါတယ်လက်နဲ့ခရင်လိုအပ်တဲ့စားတောက်နဲ့စားနဲ့ရိတ်ခါလိုအပ်တဲ့နောက်တစ်ခုကဆေးဝါးလိုအပ်တယ်လက်နဲ့ခရင်ကိုလည်းလိုတလောက်မထောက်ပံ့နိုင်ဘူးစားနဲ့ရိတ်ခါလည်းမဖြည့်တင်းနိုင်ဘူးဆေးဝါးလည်းပဲမဖြည့်တင်းနိုင်ဘူးဆိုရင်ဒါဟာကိုယ့်ရဲ့စစ်သေးတွေကိုတမဲတက်တက်ခိုးကြွေးပြီးအသေးခံခိုင်းတာနဲ့အတူတူပဲနောက်လက်ရှိဒီမောင်းတော့နော်မောင်းတော့ဖြစ်စင်ပါလို့ရှိရင်ဒီကစစ်တောက်မှုတွေဘျူဟာမှုတွေတတ်မှမှုတွေစောနာကပြောတဲ့အခြားသုံးချက်ဆေးဝါးလည်းပဲကုသမပေးနိုင်ဘူးตามันที่ไก่ดันยาย่าเราซิว่ากู้ตาไปมั้ยอจีซาที่ไก่ดันยาย่าเลยဆိုလို့ရှင်လေးចောင်းကနေပြီးတော့กูญีแก่ထုတ်ပြီးတော့เบลุยาကိုแก่ထုတ်ပြီးเซวากู้ตาไปနိုင်ရမယ်အဲ့ဒီလိုလုံလောက်တဲ့เซวาလည်းမရှိဘူးစားနေရိတ်ခါလည်းပြီးလုံလောက်စွာအာဟာရเนาะစားတဲ့ရိတ်ခါမရှိဘူးဆိုလို့ရှင်ဒါဟာမိမိရဲ့စစ်တေတွေကိုအလားတာတတ်တတ်ထိုးကြွနေတယ်သူပါတယ်เนาะဆိုတော့ကမောင်းတော့ကိုလက်ရှိနာခါကငါပါဝင်ရခိုင်ပြည်နယ်စစ်စင်ရေးတွေမှာလို့တိုက်မဟိဆိုလို့ရှင်လည်းလက်နဲ့ရိတ်ခါဆေးဝါးအပြည့်အစုံထောက်ပံ့ပေးဖို့လိုအပ်ပါတယ်အဲ့ဒီလိုမျိုးမဟုတ်ဘူးဆိုလို့ရှိရင်လည်းပဲရှိသမျှတက်တဲ့အကုန်လုံးကိုတက်မတော်ကနေပြီးတော့เนาะကျွန်တော်တို့ဒီအဲဘီ2000ဆိုရှိတယ်เนาะအကြီးစားဘတ်စုံလုံးတရားဥပဒေရေးရဟတ်ရင်နေရှိပါတယ်တိုက်ပွဲထဲမှာပြိမိနေတဲ့မိမိတို့စစ်တီတွေအကုန်လုံးကိုเนาะအကြီးစားဘတ်စုံလုံးတရားဥပဒေရေးရဟတ်ရင်နေတဲ့ထုတ်ပြီးတော့ကဲထုတ်ပြီးတော့ဒေးလို့ရအောင်ကဲထုတ်ပြီးတော့เนาะရခိုင်ပြည်နယ်လုံးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီအနောက်ပိုင်းတိုင်းစစ်ဌာနချုပ်နော်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတာကအမ်းမှာရှိတယ်။အဲအမ်းမြို့မှာရှိမယ်။နောက်ပြီးလို့ရှင်ရခိုင်ပြည်နယ်မြို့တော်ဖြစ်တဲ့စစ်တွေ။နောက်ပြီးလို့ရှင်ကျမတို့ဘင်္ဂလားပင်လယ်အော်ထဲမှာတည်ရှိပြီးတော့တိတ်ကိုချက်ချကြတဲ့မန်အောင်ကျုံ။နောက်တစ်ခုကျကျမတို့ပြည်နဲ့ဗဘိုးတိုင်းနဲ့ရခိုင်ပြည်နယ်နဲ့အဆက်ဖြစ်တဲ့တောင်ကုတ်။နောက်တစ်ခုကျလို့ရှင်ကျမတို့ဒီအေရဝတီနဲ့ဆက်ဆက်ဖြစ်တဲ့ဒီမြို့တွေနေမှာသာတပ်မတော်ကနေအခြားအခိုင်မှာတက်ချပြီးတော့ဒီမြို့နယ်တွေမှာသာပဲမိမိရဲ့စိတ်အင်အားကိုအင်အားအလုံးရင်းနဲ့စုစည်းပြီးတော့ကြံတဲ့မြို့နယ်တွေကိုအေအေနဲ့တူရက်နဲ့တူစက်ငတ်ချင်ငတ်ပြက်ချင်ပြက်ပတ်ချင်ပတ်လွှတ်ထားတင်ပါတယ်အဲ့ဒီလိုမျိုးမှုတ်ခဲနဲ့ကိုဘက်လည်းလက်မလို့ဒီဘက်ပဲလက်မလို့ဆိုရင်ခရင်မနိုင်ပဲပဲချင်းချင်းစားနာနေတူပါတယ်လိုအပ်တဲ့လက်နဲ့တေရိတ်ခါရေးဆေးဝါးတွေမထောက်ပံ့ပေးနိုင်ပဲနဲ့စစ်တိုက်ခိုင်းတာဟာအလကားတက်တက်ထိုးကြည့်နိုင်တူပါတယ်အဲ့ဒီတော့တိုက်မယ်ဆိုရင်လည်းလက်နဲ့ခဲရန်စားနဲ့ရိတ်ခါဆေးဝါးထောက်ပံ့ပေးတယ်လို့မတိုက်ဘူးဆိုလို့ရှိရင်လည်းမိမိရဲ့တက်တဲ့အကုန်လုံးကိုဘေးကင်းရာကိုပြန်လဲကယ်ထုတ်ပြီးတော့တက်မှအခြေချနေရနေမှာပဲတက်မလို့အနေကခံစစ်နေနဲ့ပြင်ဆင်နေတယ်လို့ကျွန်မပြည်သူကြောက်နေနဲ့ထင်မြင်ယူဆမိပါတယ်ဟုတ်ကဲ့အဲနာဆာကလူကြီးတွေပြည်တော်စုဝန်ကြီးတွေပေါ့နော်ပြည်တော်စုအစ်စ်လူကြီးတွေပေါ့နောက်ပြီးတော့အမှုပညာရှင်တွေကျွန်တော်တို့ဒါအခုနော်ဒီဘေးဒုက္ခတွေဒီစီကိုနော်ကိုယ်တိုင်ကိုကြเนาะတောက်ရောက်အားပေးကြဖို့ပေါ့နော်အဲ့ဒါတွေကျွန်တော်အဲအကြံပြုတင်ပြလိုပါတယ်နော်ကျွန်တော်လည်းဒါအဲပြီးခဲ့တဲ့ဟာလာဆယ်နှစ်နေရစတင်မှာဆယ်နှစ်နေရကျွန်တော်တက်ကုံရောက်သွားတယ်အဲ့တော့ဒုက္ခတွေနဲ့တွေ့တဲ့အခါမှာနော်ဘာထူးခြားလဲဆိုတော့သူတို့တွေကနော်ဟိုလူကိုယ်တိုင်လာပြီးတွေ့တယ်နော်အားပေးတယ်နော်အကူညီလေးတွေစားပွဲတောက်ပွဲလေးတွေလှူဒန်းတယ်เนาะသူတို့လူလာလေးတွေဘာလူလဲဘာလဲเนาะပြည်စုံရလာအဲ့လိုလေးတွေမေးမြန်းတာသူတို့တော်တော်အတက်တောင်တွေ့ရတယ်เนาะဒါကျွန်တော်ငါးမင်းဆွေဆိုတာဘာအစိမရှိတာမဟုတ်เนาะကျွန်တော်ကအစိမရှိတဲ့လူကွာအဲ့တော့เนาะကျွန်တော်ဘာမှအစိမရှိဘူးအဲ့တော့အခုလို့တော့နာသကလူကြီးတွေပေါ့ဗျာเนาะနာသကလူကြီးတွေเนาะပြည်တော်စုဝန်ကြီးတွေဟုတ်လားအမှုပညာရှင်တွေဆိုတာဒါကျွန်တော်ထက်အများကြီးအစိရှိတယ်เนาะအဲ့ဒီလိုပုဂ္ဂိုလ်တွေကเนาะသူတို့เนาะဒုက္ခတွေတွေစီတွားပြီးတော့အဲ့လိုအားပေးရင်เนาะသူတို့တွေအများကြီးစိတ်အားတွေတက်ကြွလာမှာပေါ့เนาะစိတ်အားသူတို့ကိုเนาะရုပ်ပိုင်းဆိုင်ရာလဲကျွန်တော်တို့လှူဒန်းအားပေးဖို့လိုသလိုစိတ်ပိုင်းဆိုင်ရာလဲเนาะအားပေးဖို့လိုတယ်အားပေးဖို့လိုတယ်เนาะအဲ့ဒါကြောင့်
โอ้ตัวจ้าวเนาะลูกจีดีตัวจ้าวเองเลยเอาล่ะยูนิพาวว่าลงจงยีดีมาขอไปเนี่ยเนาะตามมันเอาล่ะอายาบุเนี่ยไปเนาะตามมันกูกูเรียนเนี่ยอายาบุเรียนเนี่ยไปตัวลงจงยีปาดไว้เนี่ยอายาบุลงจงยีเราบอกเนาะเอาล่ะลีไปปาดไว้เต็มเนาะยูนิพาวลงจงยีตั้งนาจีตะการเนี่ยเราเลยมาตัวเต็มบุญเนาะไอ้เราตัวเท้าตัวตาลีไปเอาล่ะกูเนาะแต่ด้านเนี่ยเลยยีดีนี่บอกเนาะแต่ด้านเนี่ยท้าบีบเนาะเอาล่ะ เนาะตัวจ้าวตัวมีก็คุยได้ยาวเนาะอาบีจ้าวเนาะอาบีจ้าวเพื่อนเลยเด็กเกี้ยอาบีจ้าวเนาะอะไรรู้ดาจันโนก็เอาล่ะอาลุงบ่เนาะอาลุงตัวบ่เนาะอาลุงตัวที่เป็นเนาะใส่อาเงินนี่เลยยีบยีบดูข้าเสียดีเอาล่ะใส่อาเปลี่ยนละเปลี่ยนเลยวิจารณ์ลาบบ่เนาะอะไรรู้จันโนเอาล่ะพี่บีเนาะจันโนเต็มจ้าวละวะเนาะจันบุตรเต็มจ้าวละวะโอเคอาลุงเปลี่ยนข้าดินเก่งจ้าวสิ Hello, mingala wano. Jono mibiu matua bilu la. Di mibi ni bilu ni sebijam bilu ni tu jono tua mamu mibiu jono naya le wano. Aku lo jono tiada li wano. Jono tiada li. Hana poma we na thong thong. Ami tadi mibi we na thong thong. Di sekarang lo na. Nene na thong tu piane nyawu biwa lo no. Aku memang tenang kan, lu ceno asal dapat lu ceno tempe deh no, ye ciri deh, kalau kalau ni me, kalau ni me, ala, sura ceno tempe deh no. Aku memang lai mah, hua lai maya, diha lai maya lo, ye kara lu kalau ni bukan lai pare, ayam memang nengen lari mah, ala, terus mamiya tercucun jualu jut dijar deh, ala, paham hua deh kalau sura nemi mah, ye mete deh ni aroma ye kara pun cah deh, ala o. อาบ้าตาดมีมีอ่ะไม่ตาดมีมีอ่ะตีจ้าไม่ตาดมีเดียวตีจ้าบ่ตัวเองทำไมเว้นเอาเสียดาวไปไม่ตาดมีเลยจันโอจันโอตีจ้าเราจันโอตัดเราจันโอเปลี่ยนไปละจันโอรู้ว่ามะฮ้องยังมะแม่มะเปียวอยู่อ่ะมะตีมะเปียวอยู่ฮะยีกาชาลีพูนบีเดียวบาลูเลยมีมาตั้งนานแค่โน่นนั่นแหละที่ไปเลยปีเดียวเลี้ยงเนี่ยไปเว้ยเลยฮะเลี้ยงกี่คนมาปงเจี๊ยนอะไรแม่นเลยมาหัวเลือดอะไรที่อาเลือดอะไรเลือดกันเลย อะไรวะบ้าตามมีดีกว่าตีจ้าล่ะมีตามมีดีกว่าตีเดี๋ยวเราตีเดี๋ยวบ่จันโอวาลีบลูกผมเลยตัวจันโอกูรันกูจ้าเลยจันโอเสตานลูกเขยบุตรตีเดี๋ยวเนาะจันโอรู้เสตานลูกเขยว่าเอาเชียร์นี่ลูกเขยเรื่องของสุดตีเดี๋ยวแต่ช่วยยาสีดีนะมาตีนี่มั้ยจันโอรู้เอาเชียร์นี่บิดอย่าบ่บ้านี่เป็นเนี่ยมาบาสีเดี๋ยวเป็นเนี่ยมาบาสีเดี๋ยวจันโอรู้ตีเดี๋ยวเนาะ ตัวโจดีมีเลวๆดอมเลยส่วนใหญ่เราตาวนี้ผิวเมื่อหัวเลวเมื่อดีเลวเมื่อไอ้อันนี้จะไหวบ่เนี่ยนั่นแหละยีกาดาตัวไอ้มาตาวนี้ผิวชาทำไหมเบี้ยวนั้นยีกาดาสุดเลยจันนั้นไอ้ตาวนี้เกลี่ยพงลิเตียตะขาเนี่ยที่ว่าเรื่องเงินชาเลยเราโกนุปีกเนาะนู่นนี่ลุลุบก็ปีกเนี่ยโจดีมีตีเลยตีลุเลยจันโอโจดีมีเบี้ยวเลยเราจะช่วยไม่ตาดมีดีอ่ะบาดามีดีอ่ะเสียใจเลยจันโอจันโอมาห้องมาเบี้ยวมาแม่มาเบี้ยว เนาะตีลูกเบี้ยวเราจันโอวันเด็กเขยดิทำไมจันโอมาสู้ลูกบ่าวอากูบาดเจ็บเลยจันโออเมริกาทำไมเรียนนี่ทุกข์เขาทำมาบุญอากูบาดทำไมเราทุกข์เขาไม่เอาละพ่อมาเรียนทุกข์เขาไม่เอาละพ่อมาอเมริกาไปทุกข์เขาไม่เอาละกูเรียนอะไรปีบ้ามันนี่นี่อะไรล่ะจันโอเล่นปีบ้ามันนี่ได้ไหมทำไมจันโอว่าอากงลูกลีลาบุเรตีทาบุเรมาทาบุเรแบบเนาะเป็นยังมาเบสเซ่เบสเซ่กันเบสเซ่กันชีเดเป็นยังมาเบยีกาลาชีเดตัวจันโอว่าตีเด ตีลูกจะน่าหูจะเข้ากันเลยพวกกันเลยตีเนี่ยทำไมอ่านกองนี้ละก้าวกว่าชอบแบบโจ้ละบ่กูจีบอ่ะนะนี่ไปลูกก็มันจะกงลูกบ่รู้ก็ยินนี่จะเนี่ยมั่วผู้บ่เนาะจะกงลูกยังไม่เดินลูกเปลี่ยวไปลูกยินนี่จะเนี่ยมั่วผู้ยิ่งเสียลูกลูกชาเลยลูกอะไรกงลูกนี่จ้ะเนาะจะเนี่ยอะไรมั่วเนาะจะนายแกลูกจะนายแกลูก ต้องมอดีตาลีต้องมาไปบ้ามาหูเดียต้องมอดีตาลีต้องมาไปยิ้มยิ้มด้วยสุดอ่ะเส้นสาบบอกว่ากูน้องนี่เนี่ยกูตีลูกเบี้ยวหรอแล้วก้าวอะไรพูดยังเจียมอ่ะกูจะมาเจียนาเจียนาตัวอยู่แล้วด้วยยังไม่ได้มาตัวนี้ยัวลีว่าเราไม่อยู่ด้วยลูดีตีอะไรปะลูเลียจงง่ายคนยังเชื่อเราตีดาวตีดาวไปมันตีมาเลยตีเลยแต่ไหนเงี้ยรู้มั้ยเนี่ยที่กองนี้เสร็จอ่ะ อันนั้นพาเลยเขาลุกไปนั่งลูกคอยมาแล้วยีการาเขาลุกไปไล่พวกนั้นเอานั่นดิพี่แม่ไป
ပြီးရင်လေနဲ့ဘုံကျဲမယ်အဲ့လိုဒုက္ခပေးတဲ့လူတော်တော်လေးထောက်ခံနေတဲ့ဟာတွေကမျိုးမစစ်တယ်လားသူတို့ညီမတွေသူတို့သမီးတွေသူတို့အမေကိုပေးအပ်ထားလို့လားအဲ့ဘောမလို့ကျွန်တော်ပြောမှလည်းခါလဲအခုကြည့်မြန်မာတနိုင်ငံလုံးရေကြီးသွားတဲ့ကတော်တော်လေးစဉ်းစားတဲ့အံဩစရာကောင်းနေစဉ်းစားတဲ့အံဩစရာမကောင်းဘူးပြသူတို့ခလုတ်ဖွင့်လာခလုတ်နှိပ်တယ်အဲ့ဒါခလုတ်နှိပ်တယ်လို့ခေါ်တယ်ဇော်မင်းထွန်းပြောပြောနေတယ်ခလုတ်နှိပ်လိုက်မယ်နော်ခလုတ်နှိပ်လိုက်မယ်နော်သွားလားတရင်မှန်ပြန်ကြမ်းရပူတူတို့ပကြောင်ကြောင်စူးတို့ကြောင်မျိုးမင်းတို့ကိုယ့်ရောကာယအကောင်တွေလို့ပြောနေတာငါတို့ဘာခလုတ်ဘူးချိန်ဒီမဖွင့်ဘူးလားခလုတ်ဘူးချိန်ဒီမဖွင့်ဘူးလားအခုခလုတ်ဖွင့်လိုက်ပြီလေတွေ့လားမြန်မာတနိုင်ငံလုံးကိုခလုတ်ဖွင့်လိုက်တာသူတို့စီမှာအကုန်လုံးကလှုပ်ရှေ့ကြတယ်လေရေကာတာတွေမှာဘယ်ကောင်ရှိတယ်ရေကာတာမှာဘယ်ကောင်ရှိတယ်ဆိုတော့ကပ်ပြီးသားနော်အခုမန္တလေးရဆယ်ကြီးကိုဖွင့်လိုက်ရင်မတရားအထက်မှာဆယ်ကြီးတစ်ခုရှိသေးတယ်နော်ရေကာတာပိတ်ထားတာအဲ့ဒါကြီးကိုဖွင့်လိုက်မန္တလေးရဟောဖြစ်အောင်မယ်အခုအဲ့ဒါတော့မန္တလေးမျိုးပြတ်မှာဆလို့လားဘာမလို့လဲမဖွင့်သေးဘူးပေါ့မဖွင့်သေးဘူးပေါ့နော်သိအောင်တစ်ခါလဲပြောလားဒါကိုခင်ဗျားတို့ကျွန်တော်တို့တိုက်ခိုက်ရင်တိုက်ခိုက်လို့ရတယ်ပြောခြင်းလဲပြောလို့ရတယ်မမှန်ရင်ယင်ထွေးမပြောဘူးမှန်မှပြောတာမသိရင်မပြောဘူးတိမှပြောတာတန့်ရောင်ကန်အလုပ်ယင်ထွေးမလုပ်ဘူးအခုကျွန်တော်ကမြေပြင်ဆင်းမဲ့တန်းလိုက်ရနေပြီတော့ကျွန်တော်တို့မြေပြင်ကိုနားရတယ်ဘာဖြစ်လို့လဲဆိုရေဘေးလေးပြည်သူတို့ကျွန်တော်တို့ကကူညံမယ်အခုကျွန်တော်တို့အပြောဆိုခံနေရတယ်မဟုတ်လားထိုင်းနေရကျွန်တော်တို့ပုစုပစက်ပြောနေတာစောက်တော့မကြတဲ့အုပ်စုတစုကြောင့်ပြောဆိုခံနေရတာအဲ့တော့ကျွန်တော်တို့ကထိုင်းနေဘက်မှာရေတွေနစ်နေတယ်အခုဘလုတ်ပဲမဲ့ကျွန်တော်တို့ပေါ့နော်ခင်ဗျားတို့မဲဆိုင်မှာယင်နစ်မြုပ်နေတယ်ချင်းလိုက်မှာရေတော်တော်ဝင်နေတယ်ပလီတွေဆိုလဲပြက်ရွာတွေဆိုလဲပလီတွေဆိုလဲဟိုကပြက်တရားပြက်ရွာတွေဆိုလဲတော်တော်များရောက်နေပြီအဲ့တော့ဒီလိုနေရာမျိုးမှာကျွန်တော်တို့အမေသားသမီးတွေကကိုယ်နိုင်ငံတစ်ခုတည်းရင်းနှီးတာမဟုတ်ဘူးကျွန်တော်တို့အပြောဆိုခံလေးတတ်တာတော့ကျွန်တော်တို့ထိုင်းဘက်ကနေဝိုင်းရံပြီးတော့ရင်းနှီးတဲ့နေရာကိုကျွန်တော်တို့ကအလုပ်လုပ်ပေးရအောင်အလုပ်လုပ်ပေးရတော့မယ်ဒါမှလည်းကျွန်တော်တို့ခေါင်းဖော်လိုက်မယ်အစဲဆိုခံတတ်တာပါမယ်အုံတော်မရှိတဲ့အမေသားသမီးတွေနော်တစ်ခါတစ်ခါလည်းအမေသားသမီးရောင်ဆောင်လေးမင်းတို့တက်ပြီးပွဲချကြအောင်ဒီလိုင်းပေါ်မှာအခုဘယ်လိုဖြစ်ကုန်မလဲထိုင်းနေရတို့ဆဲကုန်ပြီမမကောင်းတဲ့လူတွေရောအားတော့တော်တော်များများဆဲခံရောမင်းစီဝချမ်းမင်းထုံးလို့ဟိုညိုကြီးတဲ့ဖေးလိုမာလို့မှွေးကြပါဦးမီးနင်းတို့မီးမွေးလို့မြန်မာနိုင်ငံမြန်မာပြည်သားတွေလည်းဖန်ခံကောင်းပြီစီကံကောင်းပြီအခုလည်းတို့ထိုင်းနေရဆဲနေပြီထိုင်းလူမျိုးတွေကနော်တို့ကတော့ဘယ်လိုကုန်းလဲဆိုတို့ပရဟိတသမားတွေကပရဟိတနဲ့ပြည်အောင်လို့လုပ်သွားအောင်ပဲကိုယ်နိုင်ငံတွေလည်းကိုယ်လုံးအောင်မယ်ဟလားသူများနိုင်ငံအတွက်မှလည်းတို့ကဥစားပေးပြီးတော့ဖြစ်စေမဥစားပေးပဲဖြစ်စေလုပ်ပေးရမယ်။ဘာလို့လဲဆိုတော့ဓမ္မတို့ကဒုနိုင်ငံအတွက်အလုပ်လုပ်လို့ရမှာ။အဲ့ဒါလေးတော့ခေါင်းထဲမှာထည့်သွားအားလုံးပရဟိတသမားများဘောမတွေရောအုံနောက်ရှိထားခေါင်းထဲမှာ။ညနိုးတွေမီးမွေးလိုက်လို့လေအခုချိန်ထိဖမ်းနေတော့လို့စီဝချမ်းကွန်မင်းတို့မင်းလုတ်တဲ့ကိစ္စဟိုလူကြီးမှဖလှယ်ရောင်းတဲ့လူကြီးမှအခုချိန်ထိတို့မြန်မာနိုင်ငံသားတွေပြည်သူတွေဒုက္ခရောက်နေတော့နော်ကိုယ်နိုင်ငံမှာဂရင်ငယ်ဖြစ်လို့ပြေးလာပါတယ်ဆိုမှတခါလေဒီမှာဟိုဟာပြောရတယ်ဒီကပြောရတယ်ဖန်ခံကောတခါကိုယ်နိုင်ငံမှာအခုမရောက်နိုင်ရရေကာတာတွေလိုက်ဖွင့်လိုက်တာခလုတ်နှိပ်လိုက်ပြီအဲ့တော့မင်းတို့တိကြပါငါလုံးမငါစားပါတယ်ဆိုလေလူတွေဂယူဆိုင်ထားကြပါနော်ဒီလောက်ပဲကျွန်တော်ဆက်မပြောဘူးအခုရေကြီးတဲ့နေရာကိုကျွန်တော်တို့တထောင်တနေရာနေဘလို့ဝိုင်းရကူညီကြမလဲဆိုတာစဉ်းစားကြပါတော့လို့နော်လေကီကောမှာလဲဟာရေကြီးနေပါတယ်ဆိုမှနော်လေကေကူမာလေးလေနဲ့ဘုံလာကြတယ်။ဒါအောင်သူကချောင်းတယ်။ဒီအွက်ကိုချောင်းနေတာ။ပြည်သူလူထုတွေမောဆိုင်နေသူကလေနဲ့ဘုံကျဲမယ်။ရေနဲ့လွတ်တတ်မယ်။အဲ့လိုမျိုးနော်။ဒီလောက်ပါပဲမင်္ဂလာပါနော်မင်္ဂလာပါ။မျိုးတွေအားလုံးမင်္ဂလာပါဗျ။ဒီနေ့အဖြစ်7ရက်9လပိုင်း2024ဖြစ်ပါလေဗျ။ဦးစင်းလဲညမရေခီးထွက်နေတာဟာဖြစ်တဲ့အတွက်ကြောင့်အမျိုးရည်နဲ့နည်းနည်းတော့အဆက်ပြတ်သွားရနော်။ဒါကြောင့်ဒီကနေ့ရေးကြည့်တဲ့တင်လေးကတော့မန္တလေးမြို့မှာဖြစ်ဆယ်ရက်နေရပဲပြောအောင်ပေါ့နော်။ဆယ်ရက်နေမှာမန္တလေးမြို့မှာဓမ္မမှုတွေဖြစ်သွားတယ်။ခုထီလဲအချို့ကတော့မိမိဘာညာပြောတော့လဲပဲအခုထီလဲအစအနလုံးဝလုံးဝမရသေးဘူးအစအနလုံးဝလုံးဝမတွေ့ရသေးပါဘူးဗျာနော်ဒါကတော့ထူထပ်စွာလုံခြုံရေးတွေချထားတဲ့အထက်မန္တလေးမြို့ရဲ့ဓမြမှုကြီးပေါ့နော်ဓမြမှုကြီးဖြစ်သွားတဲ့ကိစ္စနော်ဒါကတကြောင်းအဲ့ဒီ10ရက်နေပြီးတော့17ရက်နေမှာလဲရည်ကြီးတဲ့ကွယ်အစ်မင့်ရဇကန်နယ်မြေထဲမှာဖြစ်သွားတဲ့
မိခင်ဖြစ်သူပါကင်ဆာဖြစ်လို့2016ခုနှစ်ကနေစာချုပ်စာရမ်းနဲ့ရှင်းထားတဲ့အကျွေး160နဲ့မှ5သိန်းအကျွေး165သိန်းကိုလူငယ်ခုနှစ်ဦးဟာသွားပြီးမှတောင်းတာပေါ့နော်ခုနှစ်ဦးသွားတောင်းတဲ့အခါမှာကံကံရှင်ကအကျွေးမပေးနိုင်မပေးဘူးပေါ့မပေးလို့တော့မရဘူးကျုပ်အမေကလဲနေတယ်အရာထဲမှာကျုပ်အမေကကင်ဆာဖြစ်နေအဲ့ဒီပတ်ဆံနဲ့ရောက်မှကျုပ်အမေပတ်ဆံကူရမှာမပေးရင်ခင်ဗျားတို့ကဟိုက်ချက်တိန်းနေဗျာဆိုပြီးမှခွေးဝီလူဟိုက်ချက်တစ်စီးကိုတိန်းသွားတယ်လို့ဦးဇင်းတို့ကြားသိရပါတယ်သိရှိရပါတယ်အဲ့လိုတိန်းသွားတဲ့အခါမှာဘယ်လိုပေါ့ခင်ဗျားတို့ကဘာညာဖြစ်တယ်လို့အဲ့မှာဆိုင်ရဆိုင်ရမြကြီးတကွနဲ့ကပတ္တဆခေါင်းဆောင်အကူညီတောင်းအကူညီတောင်းတော့တရားဆိုင်ရနဲ့ဟိုတော့တော့ညီတူဝင်မတ်ရဆာလဲငါညီတို့အကျွေးတောင်းတာအဲ့လိုလုပ်လို့မရဘူးမင်းတို့အကျွေးတောင်းစရာရှိရင်အေးစစ်စစ်မင်းအဲ့ဒါကသာကိုယ်နယ်ထဲမှာဖြစ်တယ်အဲ့လိုတောင်းလို့တော့မရဘူးမင်းတို့ကောက်ကိုလာပြီးမှပြန်ပေးလက်ပြန်ပေးလက်မပေးရင်တော့ကိုတို့ကတော့လူစုပြီးမင်းတို့လာလိုက်ရမှာလာမယ်ပေါ့ဟုတ်လားလူစုပြီးလာလိုက်မယ်အဲ့ကလေးတွေကိုပြောတော့ကလေးတွေကလည်းအစိုးရရလူဆိုးလူပေလေးတွေမဟုတ်တဲ့အတွက်ကြောင့်ဟုတ်ကဲ့ပါဗျာကိုကြီးပြောရင်ကျွန်တော်တို့လာထားတော့ကျွန်တော်တို့အမေရကျွန်တော်အမေအဲတန်းကင်ဆာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်အမေပတ်ဆံလေးတော့ပြန်တောင်းပေးပါအေးလာခဲ့ငါပြန်တောင်းပေးမယ်လာအမရဲရလဲလှမ်းခွန်လိုက်တာပေါ့ဗျာရဲရလှမ်းခွန်ရဲရလဲခံဝင်နဲ့ပြန်လှုပ်ပေးပါမယ်နေတဲ့ကလည်းပြောတယ်နော်နေတဲ့ကလည်းပြောတယ်အဲ့ဒီမှာကားလဲလာပေးတယ်ပေးတဲ့အခါမှာအပြည့်စုံကောင်းဆောင်ကနေတစ်ဆင့်ကလေးတွေနဲ့ကားကိုပြန်ရဲစကန်ခေါင်းနဲ့လွတ်ပေးလိုက်တယ်ပေါ့ကြောင့်အဲ့ချိန်မှာရဲတွေကတော့ဝန်တာအားရနဲ့ဟာခွန်းနဲ့ရောက်ဆိုတော့ဓမြမှုကြီးရှေ့ရဓမြမှုလဲငါတို့မမိဘူးရှေ့ရဓမြမှုလဲငါတို့မရဘူးမမိဘူးဒါနဲ့ရောတင်လိုက်မှာတကြအဲ့မှာ TV ထဲမှာပါလာတယ်ဇာထဲမှာပါလာတယ်ဦးစင်းလဲအဲ့ချိန်မှာရန်ကုန်ရောက်နေတဲ့ချိန်မြန်မာနေရှင်နယ်ပို့ဦးစင်းတို့တကကိုနောင်တော်လေးရဲ့မြန်မာနေရှင်နယ်ပို့ကနေတင်းလာတယ်ဖတ်လိုက်တဲ့အခါမှာနော်အားတို့လိုအကျိုးကြောင်းပေါ့နော်ဓမြမှုအချိန်လုံးတွေမှာဖန်ဆီးနိုင်တယ်အချိန်လုံးတွေမှာဖန်နိုင်တယ်ဆိုပြီးမှဂုံယူဝင်ကြွားစွာနဲ့တင်ပလိုက်တယ်လိုင်းမို့တွေးလိုက်တယ်လူငယ်ခုနှစ်ဦးမှာတနတ်တရောပါတယ်ပေါ့တနတ်ကတော့ကော်ဒနတ်ပါဗျကော်ဒနတ်ပါကြက်ပြင်းတော့မလဲတဲ့ကော်ဒနတ်ဘောစီနဲ့ထည့်ရတယ်ကော်ဒနတ်နော်အဲ့ဒါအကျိုးကြောင်းစခန်းမှုပထမလားဟာဦးစက်အကျိုးရတော့ရစရာစခန်းမှုဘယ်လိုဖြစ်တာလဲဒါကြီးကခင်ဗျားကဒီလိုလွဲနေတယ်ဒါပတ္တဆာလေဥစဉ်တပည့်ကနေအပ်ပေးလိုက်တယ်တော်တယ်အဲ့လိုကြီးကျိုးတပည့်ကအပ်ပေးလိုက်တဲ့အာယူခင်ဗျားတို့ကဓမြမှုကြီးကောက်တာတော့ကောင်းမလားအဥစဉ်ရဥရေကဥပဒေရတော့မှန်းနဲ့ခုနှစ်ယောက်ဆိုတော့ဓမြမှုတတာမှန်းနဲ့ဒါပဲနဲ့ဗျာဒါကြီးကခင်ဗျားနည်းနည်းတော့စောင့်ပြီးမှနည်းနည်းတော့စဉ်းစားအောင်မှပေါ့ပြောတယ်ခုနှစ်ယောက်မှကြောဓမြမှုတက်လိုက်တယ်တဲ့ကဲမလောက်လူငယ်ခုနှစ်ဦးလူငယ်ခုနှစ်ဦးတဲ့နေ့နေတာတော့မဟုတ်မိသားစုခုနှစ်ဦးကဘွားပြစ်တာဒုတိယနေ့ကြောင်းသားပါတယ်ဒုတိယနေ့ကြောင်းသားဒါနဲ့ပတ်သက်ပြီးမှတချို့ကလည်းဘုကျုံစုံမင်းထွန်းစီတို့တချို့ကလည်းပြောကြတာကြောတိရတယ်လို့ဦးဇင်းတို့ကြားတိရတယ်မနေ့ဖြစ်လဲဝင်းကျုံစီကိုတွားတွေ့မယ်လို့တိရတယ်ရှေ့မှာမိတဲ့ဓမြမှုကြီးတာမိပါရင်ဘယ်လောက်မှပြည်သူလူထုကသာဓုအကြိမ်ကြိမ်ခေါ်လိုက်မလဲဝမ်းမြောက်ဝမ်းသာကံကံရှင်တွေဘယ်လောက်ဝမ်းသာလိုက်မလဲတကယ်ဓမြမှုအစ်စ်အမှန်ဟိုတာခေါ်ချလိုက်မယ်ဆိုလို့ရှိရင်ဘုရားကအဲ့ထမဆက်လိုက်တဲ့အခါမှာနှစ်ဦးကပြည်သူစစ်ဖြစ်နေပါတဆာဖောက်ဝင်ဖြစ်နေရပေါ့နော်နှစ်ဦးကကလေးနှစ်ဦးကအဲ့ထမခုနှစ်ဦးဓမြမှုတော်မှန်တယ်စာရုပ်စာရန်နဲ့ဒီဖိုင်လေးနဲ့ဦးစင်စာရုပ်စာရန်နဲ့ဟိုဒါကလေးတွေရဲ့အကျွေးရစရာရှိတာဟုတ်လားမဟုတ်လားပေးစရာအကန့်အကန့်ရှိရမရှိဘူးလားရှိလားဆိုအကန့်အကန့်ရှင်ရဲ့ဗီဒီယိုဖိုင်ရဲ့ကလေးတွေရဲ့မိဘတွေရတဲ့2016ခုနှစ်ကအကျွေး160နဲ့မှ5သိန်းချိထားတဲ့ဇာချုပ်စာတမ်းရဲ့ဟိုဒီပီဒီအိုဖိုင်လေးနဲ့ဦးစင်းကတင်ပြပေးมาဖြစ်ပါတယ်ဗျာ။ဒါနဲ့ပတ်သက်ပြီးမှဒီတရားခံဘက်ကပေါ့နော်မလုတ်ချင်အမှုမဆွဲချင်ဘူးတရားခံဘက်ကမဆွဲချင်ဘူး။ကဲကန်ချက်ကလည်းကဲဒီကလေးတွေရဲ့မိဘတွေကိုဝင်ချတောင်းပန်ပါမယ်ဆိုတဲ့ဗီဒီယိုဖိုင်လေးလည်းတက်လာတော့ဦးစင်းတို့လည်းအံ့ဩမိပါတယ်။မကောင်းတာကတော့ဦးစင်းတပည့်ဒါလုံးလုံးကိုမှားတယ်ဒါတော့ဘာလို့လူတို့ကိုယ်နဲ့လည်းမဆိုင်ဘူးကိုယ်တကယ်လည်းမဟုတ်ဘူးကို့အဖွဲရလည်းမဟုတ်ဘူးဘာဖြစ်လို့ကလေးတွေကိုခေါ်ပြီးမှရဲအံ့လိုက်ရတာလဲရဲအံ့လိုက်ရတာလဲတာဝန်တိတာဝန်စတဲ့တကယ်ဓမြမှန်တယ်တကယ်ဓမြအစ်စ်မှန်လို့အပ်ပေးလိုက်ရလို့ရှိရင်အကြောင်းမရှိဘူးအခုလိုအပ်ပေးလိုက်တော့ကိုက informer လို့ဖြစ်သွားတယ်
င်ဖော်မာလို့ဖြစ်သွားတယ်တစ်ဖက်မင်းသားတကယ်တမျှမှုတကယ်တမျှမှုစစ်စစ်ဆိုလို့ရှိရင်ဖမ်းပေးလိုက်ဦးစင်းကိုယ်တိုင်ဂုံယူဝင်ကြွားသွားပြန်ဒါမှငါတပည့်กว่าတော့ဂုံယူဝင်ကြွားလိုက်ဟိုကတမျှမှုမဟုတ်ဖဲနဲ့တမျှမှုပုံစံခိုးကြီးနဲ့ဖမ်းခံခဲ့ရတော့ရဲကိုလမ်းစတဲ့ဟာဦးစင်းဒါရက်စာချုပ်ကပထမရက်ကဆက်တယ်ရစကမ်းမှုစကမ်းမှုကဒါဦးစင်းပထမအတူကြီးလို့ပြောတယ်သူကိုယ်ငါရှင်းကသူလက်ပွေမဟုတ်ဘူးလို့ပြောတယ်စကမ်းကိုယ်ငါရှင်းလက်ပွေမဟုတ်ဘူးစကမ်းမှုခင်ဗျာဒီစကမ်းကိုယ်ငါရှင်းကတကယ်အတူကြီးလို့ပြောရလားအကန်ခံရတကယ်ပဲဒါလက်တူးလက်မှန်မဟုတ်ဘူးလို့ပြောတာမှန်ပါတလားလို့ဦးစင်းကမေးခွန်းပြန်ထုတ်ရမယ်ဒုတိယနေ့ကျတော့ဦးစင်းအကျွေးက2016ခုနှစ်ကရစရာရှိတာလို့စခန်းမှုကပြန်ပြောတယ်စခန်းမှုကပြန်ပြောတယ်အဲ့အစင်းမြင့်စခန်းဆိုတာကတော့ဦးစင်းနဲ့ကဆရာတကာတွေပဲမန္တလေးတိုင်းထဲမှာမြို့နယ်မှုဆိုရင်ရှားပါတဲ့မြို့နယ်မှုစည်ရင်ရောစိတ်ဓာတ်ရောတဘောထားရောပြည်သူလူထုပေါ်မှာရောပြည်သူတွေရဲ့လုံခြုံမှုပေါ်မှာရောကြောရရင်တာမခွဲခြားတဲ့မြို့နယ်မှုကိုကြောဆန်လာပါလားမကြည့်ဘူးဗျတကယ်ကိုဦးစင်းတို့လေးစားရတယ်နုနယ်မှုပါပဲเนาะနုနယ်မှုကတော့အလုံးရှုပ်တဲ့အခါမှာအချိန်မှာခုံခုံကြီးတဲ့စကမ်းမှုကလမ်းပြောလိုက်ပါဗျာတပည့်တော်လည်းဒီမှာပေရရဲ့ကိစ္စရင်းနဲ့လုံးပန်းနေရတယ်ဗျာတဲ့သူတကယ်ကဒီမျိုးနယ်မှုလဲနေမနာညာမနာညာအိတ်တော့မရှိပါဘူးသူအတဲ့ရွယ်နေမဲ့သူတကယ်သူကိုယ်တိုင်ထွက်တဲ့သူကိုယ်တိုင်အလုံးလုံးတဲ့နုနယ်မှုဒါမျိုးမျိုးနယ်မှုတွေဆိုဦးစင်းတို့ကဟာဒါမျိုးမျိုးနယ်မှုတွေအထက်မှာနေရာကောင်းရလို့ရှိရင်ရန်ကောင်းပါပဲအလုံးလုံးတဲ့မျိုးနယ်မှုတွေလေရန်ကောင်းတဲ့မျိုးနယ်မှုတွေစကားမှုကတော့ဦးစင်းရဲ့ကြောက်ထူမင်းတပ်ဦးစင်းကပေါ့ဆိုတော့ရောလေးမျိုးရဲ့ဦးစင်းကအဝင်ပေါ့ပေါ့မျိုးပါဦးဟိုဘက်ကကြောတော့ကြောက်ထူမင်းတပ်ကိုနဲ့တနေတဲ့လားလို့တောင်ပြောလို့ရတယ်နော်ဒါပေမဲ့တခါကြီးတို့ဆောင်းဆိုင်မအောင်လို့ကိုင်းကိုင်းရှင်နေရာလဲမတိုက်ချင်မှုဒီတမျှမှုကြီးကိုမဟုတ်တဲ့အကျွေးပေးစရာရှိလို့တဲ့အတွက်ကြောင့်ကိုတခါကြီးတို့ဘာကြောင့်တမျှမှုကြီးခုနှစ်ယောက်မြောက်လို့တမျှမှုတက်တဖက်တော့နင့်တာလားပေါ့တခါကြီးရဲ့နော်ဒီပြည်ကြီးတွေကနေမှာဓမြမှုတွေကျွန်တော်ရှေ့ရောက်ဖြစ်တယ်တမှုမှမမိကြဘူးအရင်တစ်ခါဓမြမှုတုန်းကဦးစင်းကဦးစင်းစီကိုလာတယ်ဦးစင်းကဖုံးဖုံးနဲ့ကုညုံနဲ့ဓမြမှုဖန်သွားလို့ဦးစင်းပြောလိုက်တာရှင်းရှင်းလေးအဲ့ဒီကအောင်မြေတာဆန်ခရိုင်ရဲရဲကိုကိုတို့မေးလိုက်တိုင်းရလူတွေမေးလိုက်အဲ့ဒီဓမြမှုလူတွေလိုက်မနေနဲ့လို့အာရဲတဲ့ရလို့ဦးစင်းပြောလိုက်တယ်ဝန်ထမ်းတဲ့ရလို့ဦးစင်းပြောလိုက်တယ်တပတ်တော့ကြာခင်ဗျားကိုလိုက်ပြီးတမ်းမိတာပဲအပုံစံအနေထားကိုဦးစဉ်ကြည့်လိုက်တယ်လှူရှာမှုအနေထားကိုကြည့်လိုက်တယ်လေခေါင်းဆောင်လာတဲ့သူရဲ့အနေထားကိုကြည့်လိုက်တယ်လေအဲ့ဒါစုရတော့ငွေတွေရွှေတွေဘာတွေစုတွေရတော့ဒကာကြီးဆိုရရတာပေါ့ကူတော့သွန်းညိုက်တဲ့ကြိုင်းတော့အဲ့ရွှေပြန်ရရသူကလာမပို့ဘူးဟုတ်လားပြောပြတာပါနော်အရင်တကခင်ဗျားတို့ဒါချိုင်းတာတာနဲ့မှလာတမျှမှုဖြစ်သွားတယ်ရွှေတွေလူသွားတယ်အရာတွေနော်လူအနေထားကိုဦးစဉ်တို့ဒါဦးစဉ်တို့ကူညီစရာရှိရင်လည်းကူညီပေးတယ်ဆိုအကြောင်းပြောပြတာပါနော်အဲ့ဓမြမှုတော့လည်းဦးစင်းတို့တဲတန်ဦးစင်းတို့ကူညီပြလိုက်တာလည်းအများကြီးပဲเนาะဒါလေးကိုပြောပြချင်းဖြစ်ပါတယ်ဟုတ်လို့ခန်းလာတော့ဦးစင်းတို့တကယ်ဝင်သားတယ်ဟုတ်လို့ဓမြတိုက်တဲ့ဓမြမှုဒါပဲတနက်ဆိုတော့တနက်ကောတနက်ဆိုကောတနက်လို့ရေးလိုက်လေဘာဖြစ်လို့တနက်လို့ထည့်ရေးလိုက်တာလဲเนาะဒါကိုဦးစင်းတို့ကပြောပြချင်းဖြစ်ပါတယ်ပဲเนาะခန်းရတဲ့မီတာစုရန်နဲ့နာတယ်ဆိုတဲ့အကြောင်းဒါဦးစင်းကပြောပြချင်းဖြစ်ပါတယ်เนาะအဲ့တော့နိုင်ငံတော်နာဇာကเนาะမန္တလေးတိုင်းဝန်ကြီးချုပ်များနဲ့เนาะဘုကျော်စော်မင်းထွန်းလို့ရောအကုန်လုံးတင်ပြထားတာတရှိတယ်လို့ဦးစင်းတို့တရှိရရနော်ဒါယူပြန်ပြီးမှတုံးတက်စေချင်တယ်လို့ဦးစင်းနေနဲ့အကြံပြုပြရစီဗျအားလုံးဒါပါပဲဗျ